ဒီမနေ့မှာတော့ကျွန်တော်တို့ Facebook တကယ်ချင်းရဲ့ငါဦးရဲ့မွင့်နေ့ဖြစ်ပါတယ်သူတို့နာမည်ကတော့ SB Robert Kim Kim ကြီးကြီးမာဒါမန်တီမိုသေးပေါ်ဖြစ်ပါတယ်သူတို့အတွက်နဲ့ဒီသင်ခန်းစာတွေ့ပါခဏလေးဆုတောင်းကြပါစို့ကောင်းမွန်ချီးရှင်ပါထမဲဆော်ဖျားယနေ့မွင့်နေ့ရှင်ငါဦးတို့အားထူကောင်းချီးပေးတော်မူပါသူတို့ရဲ့ခက်ခဲမှုကိုကိုရရှင်ဖြစ်ရှင်ပေးတော်မူပါအောင်မြင်ချင်းပေးတော်မူပါဒီနေ
ကော့ပြဲ့ဒါဦးဒါအကြီးဆုံးဖြစ်ပါတယ်ဒါကြောင့်သူ့အနေနဲ့ဒါဦးဆိုတော့အမွေစားအမွေခံတွေ့ဖျားတမထားတာဖြစ်ပါတယ်သို့တော်လည်းပဲဒီရီဘဟာဒါဦးအရာနဲ့မထိုက်တာဘူးတဲ့သူ့ဒါဦးဖြစ်ပြီနဲ့ဒါဦးအရာနဲ့မထိုက်တာဘူးဘာကြောင့်လဲသူ့ဖခင်ကအယုံကြည်မရှိဘူးတနေ့ကျတော့ယောသသူ့အကိုကိုရီစီမှာသွားတဲ့ခါမှာသူ့အကိုရီကတော့အာအိမ်မဲမဲတဲ့သူဒီလူတွေကိုတတ်မယ်ဆိုပြီးတော့ကျင်းကြတယ်အဲ့နေရာမှာတာဦးတယောက်ဖြစ်တဲ့ရေဘယ်ကဘယ်ဖြစ်မလဲငါတို့ညီလုံးဝမလုပ်ရဆိုပြီးတော့ချက်ချင်းကန့်ကွက်လိုက်မယ်ဆိုရင်တော့ဒီသူ့ရဲ့ power သူ့ရဲ့တာဝန်ဟာကြီးမှဖြစ်ပါတယ်သို့တော့ရေဘယ်ကအဲ့လိုမလုပ်ဘူးညံဆင်ပြီးတော့တတ်တော့မတတ်ချင်ဘူးသို့တော့လည်းပဲညံဆင်ပြီးတော့အာတမေဆာတွင်းထဲမှာထည့်ရအောင်ဆိုပြီးတော့သူပြန်ကဲတယ်မှုအစီအစဉ်လှုပ်လိုက်တယ်မပြတ်သားတဲ့ဒါအုပ်ဖြစ်ပါတယ်အဲ့အတော်တွင်းမှာသူမရှိတဲ့ချိန်မှာယောဆက်ကိုသူညီကိုရီယာရောင်းစားလိုက်ပါတယ်ရောင်းစားလို့ရတဲ့ပိုက်ဆံကိုသူလည်းရလိုက်တဲ့ခါကျသူကြင်နဲ့သွားတယ်ဒီလူလူစားမျိုးဖြစ်သွားတယ်နောက်တစ်ခုကယောဆက်အီဂျစ်တိုင်းပြည်မှာဘယင်ဖြစ်လာတဲ့ချိန်ဝင်ကြီးချုပ်ဖြစ်လာတဲ့ချိန်သူ့ညီရီကသူ့အကိုရီကအစအစာတော်ဝယ်မဲ့ဝယ်တဲ့ချိန်ခါမှာဘင်ဂျမင်ကိုသူတောင်းဆိုခဲ့တယ်ဘင်ဂျမင်သူ့စီမှာခေါ်လာဖို့ကိစ္စရီဘန်အနေနဲ့သူ့အဖေဂျက်ကော့စီမှာပြောလိုက်တဲ့ခါမှာဂျက်ကော့ကလုံးဝခွင့်မပေးဘူးဘာကြောင့်လဲရီဘန်ဟာတိစမရှိဘူးစိတ်မချဘူးရီဘယ်ကိုအယုံကြည်မရှိဘူးအရင်တော့ရီဘယ်ဘလူးဘာလုပ်ခဲ့သည်လဲဆိုတော့သူဖခင်ရဲ့မယခင်နဲ့ပဲသူဆက်ဆံခဲ့ဦးတယ်အဲ့ဓာဒီကြောင့်လဲဂျက်ကော့ကသူတာဦးရီဘယ်ကိုအယုံကြည်မရှိဘူးလို့ဖော်ပြထားပါတယ်ဒါကြောင့်ဘင်ဂျမင်ကိုလုံးဝမလွတ်တဲ့ပြင်သူ့လုပ်ငန်းဟူတမျှမှာသူဖခင်ကရီဘယ်ကိုအယုံကြည်မရှိတော့ဘူးဆိုပြီးတော့ကျန်စာထဲမှာဖော်ပြထားပါတယ်။ဒါကြောင့်မို့လို့ကျွန်တော်အခုခေတ်နောက်ဆုံးကာလမှာဖျားတခင်တာသမီများဖျားတခင်ဘာပဲလို့အလိုရှိတလဲ။အယုံအကြည်ရှိဖို့ရန်တွေ့ကျွန်တော်တမာတရားမှာခိုင်မြဲဆိုတာနေတဲ့လူကိုဖျားလို့ရှိပါတယ်။ယုံကြည်စိတ်ချရမယ်လို့ဖျားလို့ရှိပါတယ်။တာသမီအမျိုးသားဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဖျားတခင်ကိုယုံကြည်စိတ်ချတော်သူကိုဖျားလို့ရှိပါတယ်။ဒါကြောင့်ဒီရီဘယ်အကြောင်းကိုကြည်ချင်အဖြစ်ကျွန်တော်ဘဝအတ္တမှာဖျားကိုယ်တိုင်ကျွန်တော်ကိုယုံကြည်စိတ်ချတော်သူများဖြစ်ဖို့ယနေ့သင်္ခါစာရကျွန်တော်သင်္ခါစာယူကြပါစို့လို့ကျွန်တော်အားပေးပါတယ်။ဖျားရှင်ကောင်းကြီးပေးပါစေ။